ပဲဗီဒီယိုတွေဖန်တီးနေတဲ့သူတွေအတွက်ဒီနေ့ဒီဗီဒီယိုမှာတော့ TikTok မှာဗီဒီယိုတွေတင်တဲ့အခါမှာဘယ်လို ratio အမျိုးအစားကိုသုံးရမှာလဲဆိုတော့ကိုဒီဗီဒီယိုမှာလာပြီးတော့ share လုပ်ပေးသွားရင်းနဲ့ crowd ရဲ့အတိတ်ပဲကိုလည်းလာပြီးတော့ share လုပ်ပေးသွားမှာဖြစ်ပါတယ်ကို TikTok မှာဗီဒီယိုတွေတင်တဲ့အခါမှာကိုရဲ့ ratio ဒီကို ratio 16ဖြစ်ရမယ် TikTok ratio အမှန်ကကို ratio 16ဖြစ်တာဖြစ်တဲ့ကြောင့်မို့ဒီ crowd ကလေးကိုသုံးပေးမယ်ဆိုရင်တော့ပို့ပြီးတော့ကောင်းတယ်ဒီ crowd မှာဆိုရင်ကိုဘယ် platform မှာသုံးမှာလဲဆိုတော့အချို့အမျိုးအစားတွေကိုရေးထားတာဖြစ်တဲ့ကြောင့်မို့ကိုအသုံးပြုပေးခြင်းအဖြစ်လဲကိုရဲ့ TikTok ratio ကိုပို့ပြီးတော့ရင်သိမှာဖြစ်ပါတယ်ဘယ်လိုလုပ်ရမှာလဲဆိုရင်တော့အရင်ဆုံး TikTok တွေကိုသွားပါပြီးရင်တော့အပေါင်းလက္ခဏာလေးကိုနှိပ်ပါအပေါင်းလက္ခဏာလေးကိုနှိပ်ပြီးဆိုရင်တော့ကိုတင်ချင်တဲ့ဗီဒီယိုပေါ့နော်ကိုမှရိုက်ပြီးသားရှိတယ်ဆိုရင်တော့ရိုက်ပြီးသားတဲ့ကိုသွားရိုက်ပြီးသားမရှိဘူးဆိုရင်တော့တခါတည်းတန်းရိုက်လို့ရတယ်ပေါ့နော်လင်းကရိုက်ပြီးသားနဲ့ဥပမာပြပေးမယ်အဲ့မှာဆိုရင်ဒီဗီဒီယိုတစ်ပုဒ်ကိုရွေးလိုက်ပြီးရွေးပြီးဆိုရင်တော့အဲ့မှာ crop ဆိုတာလေးရှိနေပြီပေါ့နော် crop crop ဆိုတာလေးကိုနှိပ်လိုက်ပါနှိပ်ပြီးဆိုရင်အဲ့မှာ3 ratio 4တို့ run ratio run တို့ပေါ့နော်ကို ratio 16တို့ဒီလိုမျိုးတွေရှိတယ်အဲ့မှာဆိုရင် TikTok ရဲ့ ratio အမှန်ဒီကို ratio 16ဖြစ်တယ်အဲ့ဒါလေးကိုသုံးပေးမယ်ဆိုလို့ရှိရင်ကိုရဲ့ဗီဒီယိုကကြည့်ရှုတဲ့သူတွေပို့တယ်ပို့ပြီးတော့ကောင်းတယ်ကိုဗီဒီယိုရိုက်တဲ့အခါမှာလည်းပို့ပြီးတော့ရင်ကောင်းတယ်ပေါ့နော်ဒီနီလန်းလေးကိုသုံးကြည့်ပါဒါတော့ TikTok မှာဗီဒီယို editing အလွယ်တကူလုပ်နေတဲ့သူတွေအတွက် crop ရဲ့အတိတ်ပဲကိုဒီဗီဒီယိုမှာလာပြီးတော့ share လုပ်ပေးသွားဖြစ်ပါတယ်ထပ်သိချင်တဲ့အကြောင်းအရာရှိတယ်ဆိုရင်လည်း comment မှာရေးလာခဲ့ပြီးပါဒီဗီဒီယိုလေးကကြိုးရှိမယ်လို့တော့ထင်ပါတယ်တကယ်လို့ကြိုးရှိတယ်ဆိုရင်လည်းနောက်ထပ်ဗီဒီယိုမှာပြန်ဆောင်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်